သူကျွန်တော်ပြောခဲ့ဘူးလေဗျစင်းရဲတဲ့ဘဝကနေချမ်းသာတဲ့ဘဝကိုဖျက်တမ်းမယ်ဆိုတာသူပြောတာလည်းမှန်ပါတယ်ကျွန်တော်စင်းရဲတာငမွေးတာဝူခုံကောက်ရတဲ့ငမွေးတာအဲ့တော့သူ့ကိုကျွန်တော်ရှာကျွေးနေရတာလေတရက်မှ3-4 ထောင်အဲ့တော့မတန်ပါဘူးသူလည်းချမ်းသာတဲ့ဘဝပါသွားပြီကျွန်တော်တယောက်ပဲကြံခဲ့တဲ့ဘဝမလို့ပါဘူးသူပြောနေကျွန်တော်ပြောတာတူတူပဲအဲ့တော့ကျွန်တော်ဒီတိုင်းပဲနေတော့မယ်ပြောခဲ့ဘူးလေဗျစင်းရဲတဲ့ဘဝကနေချမ်းသာတဲ့ဘဝကိုဖျက်တမ်းမယ်ဆိုတာသူပြောတာလည်းမှန်ပါတယ်ကျွန်တော်စင်းရဲတာငမွေးတာဝူခုံကောက်ရတဲ့ငမွေးတာအဲ့တော့သူ့ကိုကျွန်တော်ရှာကျွေးနေရတာလေတရက်မှ3-4 ထောင်အဲ့တော့မတန်ပါဘူးသူလည်းချမ်းသာတဲ့ဘဝပါသွားပြီကျွန်တော်တယောက်ပဲကြံခဲ့တဲ့ဘဝမလို့ပါဘူးသူပြောနေကျွန်တော်ပြောတာတူတူပဲအဲ့တော့ကျွန်တော်ဒီတိုင်းပဲနေတော့မယ်